American Tamra Barack Obama ha American Pirang Zuye Myanmar naingan go la de prathama song tamra tya au ni ne Myanmar naingan go yauk shi la ga da phit par de thi khi sin ha Myanmar naingan atwe tamai win thu ja de khi sin phit de lo be American Tamra atwe ka le a ye ji de khi sin de khu phit par de Myanmar naingan ma hnit paung mya swa atwe ma myin ga ya de a pyaung le re phit ni da go set pi lo lout twa aung lo a pe bu atwe yo American Pirang Zu anaga atwe Asha data ha naingan yi a ya ti nyin yi a ya si bwa yi a ya အရေးကြီးတယ်ဆိုတာကိုပြသဖို့အတွက်ပါအမေရိကန်သမ္မတမြန်မာနိုင်ငံကိုရောက်လာခဲ့တာဖြစ်ပါတယ်။သမ္မတဥဘာမဟာမြန်မာနိုင်ငံကိုသူ့ရဲ့ကိုယ်ပိုင် Air Force 1 လေယာဉ်နဲ့ရောက်လာပြီးပြီးချင်းမှာပဲသမ္မတဥသိန်းစိန်နဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်အစအဦးမှာတွားရောက်ပြီးတော့တွေ့ဆုံဆွေးနွေးပါတယ်။ဒီဆွေးနွေးမှုဟာဆိုရင်သမ္မတနှစ်ယောက်ကြားမှာပထမဆုံးအကြိမ်အပြန့်အလှန်ဆွေးနွေးတာဖြစ်ပါတယ်။သမ္မတဥသိန်းစိန်နဲ့တွေ့ဆုံပြီးတဲ့နောက်မှာတော့သမ္မတဥဘာမဟာရွှေဒဂုံစီရီကိုတွားရောက်ပြီးတော့ဖူးမြော်ပါတယ်။ တကယ်တော့အင်ဂျူရောကကြိုတင်ကြီးညာထားတဲ့အစီအစဉ်အတိုင်းဆိုရင်ရွှေဒဂုံဖျားကိုတွားဖို့အစီအစဉ်မရှိဘဲနဲ့တွားရောက်ဖူးမြော်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့သမ္မတဥဘာမဟာမြို့သားဒီမိုကရေစီရဲ့ဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကိုသူ့ရဲ့နေအိမ်မှာတွားပြီးတော့တွေ့ပါတယ်။ဒေါက်ဆန်းစုကြည်နှစ်ပေါင်းများစွာနေအိမ်အခြေချုပ်ဘဝနဲ့နေထိုင်ခဲ့တဲ့နေအိမ်
mingguan phit par de myanmar naingan lut lat ye ya shi bo bo jaw aung san lo lout sha mu re sa tin ga de niya 1988 khu nit ga myanmar democracy lout sha mu re ko sa tin ga de niya phit da mho yangon tat ka do ma mingguan pyaw bo atwet tu ywe che ga da phit de lo tu ye mingguan asa ma ko tamara obama ga the pi lo pyaw twa par de ai lo myanmar naingan atwet imatan tamain win a ye par de yangon tat ka do ma myanmar naingan ye anaga American Bidanzuni and Mimanangan Ja, Naga Sassan Yinia Pata de Mengungu, American Tamara Barack Obama, Tabi Biro Pioja Twagebare, American Bidanzuga, Bidri Kanzaya and Lula Mune, Democracy Acquaint Hirigo, Mima Bidri Le Kanza Bangwe Shire, Kanza Tides Rago Pio Dadalo, Mima Bidri and Nine, Golo Gene, Go Pichene, and Nagago, Lopogale, Goya Dawin Pides Rago, American Tamaraga, Tuya Mengune Ma Pioja Twagebare. You know, we have an expression in the United States that the most important office in a democracy is the office of citizen. Not president, not speaker, but citizen. So as extraordinary and difficult and challenging and sometimes frustrating as this journey may seem, in the end, you, the citizens of this country, are the ones who must define what freedom means. You're the ones who are going to have to seize freedom. ကျွန်တော်တက်တူပွဲနေ့တပင်ခမ်းမှာမှာတမရဥပမာပြောသွားတဲ့မိန်ကိုအဓိကကတော့အမေရိကန်ပြည်ထောင်စုကပြည်သူတွေခံစားရတဲ့လွတ်လပ်ခွင့်နဲ့ဒီမိုကရေစီကိုမြန်မာနိုင်ငံကပြည်သူတွေနဲ့အလားတူခံစားပိုင်ခွင့်ရှိတဲ့နယ်ဆိုတော့အဓိကအသာပေးပြီးတော့ပြောသွားပါရယ်နောက်တစ်ခါဒီမြန်မာနိုင်ငံရဲ့အနာဂတ်ဟာဆိုလို့ရှိရင်မြန်မာပြည်သူတွေရဲ့လက်ထက်မှာပဲရှိတယ်ဒီမြန်မာပြည်သူတွေရဲ့ဒါဒ
ကိုတည်ရဖို့အတွက်လဲကျမဒီမင်းကိုပြောပြီးတဲ့နောက်မှာပဲမေးကြည့်ပါရယ်ရှန်တိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးခွန်ထွန်းဦးကလည်းသမရဥပမာရဲ့မင်းကိုခုလိုတုံ့ပြန်ပါရယ် ညီမအရေးကိုအမြဲတမ်းလစ်လာတုံ့တက်နေတဲ့ရန်ကုန်ဟယ်ရီတေ့ချ်ထရတ်စ်ကကိုတမ်းမြင့်ဦးကလည်းသမရဥပမာမင်းကွန်းနဲ့ပတ်သက်ပြီးတော့အခုလို VOA ကိုတုံ့တက်ပြောသွားခဲ့ပါတယ်ဒါကတော့အရင်ကလည်းအမေရိကန်ဆိုတာကိုကျွန်တော်ရဲ့ transition ကျွန်တော်ရဲ့ reform process ကို transition process in America investment sheet ဒီဟာ60 people there investment ကဟိုကမေဂျာ investment ရှိတဲ့သဘောမျိုးပေါ့လေကျွန်တော်ထင်အမေရိကကဒီချပြန်စဉ်းစားမယ်သူကတကယ်ဒီ transition ကဘယ်လိုကူညီနိုင်လဲအဲ့ဒီနေနဲ့ business context အနေနဲ့ဒီ military relations အကုန်လုံးအနေနဲ့ပေါ့လေဆိုအဲ့ဒါဘယ်လောက်ထိအောင်မြင်မယ်လဲဆိုတာတော့ပြောလို့မရကျွန်တော်ထင်အဒီကကတော့ဒီခုဖြစ်ရမယ်ဒီမှာဖြစ်ရမယ်ဟို reform ကြီးအကုန်လုံးကတော့ဒီဒီမှာဒီမှာဒီလူလူတွေပါပဲဟိုကဥစားအောင်ပြန်လုပ
တမရဥဘာမရဲ့နိုင်ပိုင်းမဲ့ကြတဲ့မြန်မာနိုင်ငံခီးစဉ်တွင်မှာသူဟာရွှေဒဂုံဖျားကိုသွားပြီးတော့ဖူးခဲ့တယ်။တမရဥသိမ့်စိန်နဲ့တွေ့ဆုံပြီးတော့အပြန်အလှန်ဆွေးနွေးမှုတွေလုပ်ခဲ့တယ်။ဒေါအောင်ဆန်းစုကြည်ကိုလည်းသူနှစ်ရှည်လများဒီနေအကျယ်ချုပ်ဘဝနဲ့နေခဲ့ရတဲ့အိမ်မှာသွားပြီးတော့တွေ့ခဲ့တဲ့အပြင်အခုလိုဒီမြန်မာနိုင်ငံရဲ့အထင်ကရရန်ကုန်တက္ကသိုလ်မှာလည်းမြန်မာနိုင်ငံရဲ့ရှေ့ရေးအနာဂတ်နဲ့ပတ်သက်တဲ့တမောင်ရမင်းကွန်းကိုပြောခဲ့ပါတယ်။အခုတော့တမရဥဘာမဟာမြန်မာနိုင်ငံကနေပြီးတော့ပြန်လဲထွက်ခွာသွားပါပြီ။ဒါပေမဲ့သူအခုလိုလာတဲ့ခီးစဉ်ကြောင့်မဟုတ်လို့မြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးဒီလူမှုရေးတွေမှာဒီထက်ပိုပြီးတော့တိုးတက်ကောင်းမွန်လာလိမ့်မယ်လို့မျှော်လင့်နေတဲ့ပြည်သူများကတော့မြန်မာနိုင်ငံမှာအများကြီးကြံခဲ့ပါတယ်ရှင်။ကျွန်မဆုမြတ်မွန်မှာရန်ကုန်ကနေသတင်းပို့ပါရစေ။